ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်အောင်ပန်းမြို့တာမိုင်ခန်းကျေးရွာအုပ်စုကုန်းတာကျေးရွာတာမိုင်ခန်းမွေတော်ကျောင်းတိုက်ဝင်းအတွင်ဂန်းကော်တထောင်ဗုဒ္ဓရုပ်ပါတော်မြတ်တီထားကိုကိုယ်ရမှာပြီးစီးသောအစု150ကိုတန်ငါအပါတရာနဲ့ဖျားအနေကစားတင်ပူဇော်ပွဲကိုဇန်နဝါရီ24ရက်မနက်ပိုင်း 8:00 ခွဲကကျင်းပခဲ့တယ်လို့သိရပါတယ်။သာသနာပြုတဲ့ပုဂ္ဂိုလ်တွေကိုလိမ့်ပြီးတော့အားပေးရတယ်အဖက်ဖက်လန်းလန်းကနေပြီးတော့မှဦးစည်းဦးဆောင်ပြုပေးတယ်အခုလို့ဖုရားတေကျောင်းဆော့ဆိုတဲ့နေရာမှာတခါပြရအားကောင်းတဲ့လူဆိုတာရှာတယ်ပိဿံဘလောက်ပဲပေါများပေပေါများနေတော့လည်းပဲအခုလို့တခါပြရအားကောင်းတဲ့လူကသာသနာမှာရှာပါအဲ့ဒါကြောင့်လို့ပို့ပေါ်တာတဲ့ပုဂ္ဂိုလ်ကိုအားပေးတယ်ဒီကနေ့ဖုရားညီကစားတရားလည်းပီတိဖြစ်တယ်သာသနာမှာဘလောက်ပဲကောင်းအောင်လုပ်လို့သာသနာကြီးထုံကောင်းအောင်ပြုပင်ပြုရတော့လည်းပဲအဲအနော်အဆက်ဆိုတာဘုရားလက်ထက်ကလေးကစီသလိုအဲအနော်ဆက်အမျိုးမျိုးကိုကြော်လွားပြီးတော့ဒီခံပြီးတော့မှအဲကြိုးစားရတာပေါ့အဲ့တော့ဒီနေ့ဒီလိုမျိုးအောင်မြင်သွားတာကိုမအတိတ်မသိဝမ်းမြောက်ဝမ်းသာရှိကြတော့ပေါ့ဘုရားအနေကစားတင်လှူပူဇော်ပွဲကိုတာမိုင်ခန်းမွေတော်ကျောင်းဆရာတော်ဦးကနမနှင့်ဖယားတာရဲကမများဖြစ်ကြသောအနနာမြစ်တာသာသနာပြုပရာဟိတမိသားစုနှင့်ခொနရက်သာသမီအလှူရှင်များမှပြည်လောလူတိုင်းခဲ့ခြင်းဖြစ်ကြောင်းသိရပါသည်ဆောလျာဆရာတော်ဟောကြားသွားတဲ့အတိုင်းပဲလေသူခန်းကောတထောင်ကိုဖျားတဲ့ရည်ရွယ်ချက်ကဒီအနနာမြစ်တာသာသနာပြုပရာဟိတမိသားစုနဲ့ခொနရက်သာသမီအားရာသီရာသားတွေအားလုံးကသူတို့စေတနာနဲ့ဒီကခန့်ကွက်တထောင်ကိုဟိုဆရာတော်ပြောသလိုပဲပေါ့အဲလူတွေကိုလက်စွာဘုရားရှင်ကိုတော်မြတ်ကြီးကိုပူဇော်တတ်အောင်ကိုယ်ွယ်ခွင့်ရအောင်ရှိခိုးတတ်အောင်အမတ်တရားထားခဲ့စေစေအောင်ပေါ့ဒီခန့်ကွက်တထောင်ကအရေမီဒီယာမြတ်စွာဘုရားကြီးကိုနာမည်ပွင့်မဲ့မြတ်စွာဘုရားကြီးကိုကြီးမန်းပြီးပူဇော်ပြီးပူဇော်တာဖြစ်တယ်ပေါ့နော်ဒီကံကောတထောင်တီထားကုွယ်တဲ့နေရာမှာဦးလေးတို့ဒီကုန်းသာရွာအနေနဲ့ပါဝင်ပြီးတော့မှလက်လှမ်းမိတဲ့လောက်လှုပ်အားဒါနနဲ့ဝိုင်းဝန်းပြီးတော့ကူညီပေးကြတယ်ကထာကမပြုပြီးတော့ဒီအနန္တမေတ္တာပဓာယိတသာသနာပြုဦးစိုးတို့ဒီဦးလေးတို့ရွာခေါ်ရက်ခေါ်တော့ဆရာမလေးတို့ခေါ်တာပေါ့သူတို့ကနေပြီးတော့မှဒီမှာလာပြီးတော့လူတယ်ဦးလေးတို့ကဒီရွာနေပြီးတော့ဒီကုန်းသာရွာနေပြီးတော့မှလှုပ်အားတွေနဲ့ဝိုင်းပြီးတော့လူတဲ့နေရာမှာဖြည့်ဆွက်ပြီးတော့ကူညီပေးကြတာပေါ့အောင်ပန်းမြို့တာမိုင်ခန်းကျေးရွာအုပ်စုကုန်းသာကျေးရွာတာမိုင်ခန်းမွေတော်ကျောင်းတိုက်ဝင်းအတွင်ဂန်းကော်တထောင်ဗုဒ္ဓရုပ်ပါတော်မြတ်တီထားကိုကိုရန်ရည်ရွယ်ထားခြင်းဖြစ်ပြီးလက်ရှိအချိန်တွင်စင်တူတော်အစု150အားပြီးစီးခဲ့ကနောက်ထပ်စင်တူတော်အစု150ကိုဆက်လက်တီထားကိုကိုွယ်သွားရန်အဆင်သင့်ဖြစ်နေပြီဖြစ်ကြောင်းဖျားတက်ကထမသိရပါသည်ဇန်နဝါရီ24ရက်မနက်ပိုင်း 8:00 ခွဲအချိန်တွင်အစီအစဉ်အရဆရာတော်တန်ဃာတော်များမှဖျားအနေကစားတင်ခြင်းဆရာတော်တန်ဃာတော်များမှပရိတ်တရားတော်ချီးမြှင့်ခြင်းနှင့်တရားဟောပြောကြားခြင်းများပြုလုပ်ခဲ့ပါသည်။တာမိုင်ခန်းကျေးရွာဟာအောင်ပန်းမြို့ရဲ့မူလအစကျေးရွာဟောင်းတစ်ခုဖြစ်ပြီးတာမိုင်ခန်းစော်ဘာမင်းမောင်ဖိုးလက်ထက်တွင်အောင်ပန်းမြို့ကွက်ချပေးခဲ့သဖြင့်အောင်ပန်းမြို့ဖြစ်လာတယ်ဟုဒေသခံများပြောစမှတ်စကားအရကြားနာမှတ်သားရပါသည်။တာမိုင်ခန်းဟူသောစကားဟာချမ်းပါသောစကားဖြင့်တာတာယာချင်းမိုင်းပြီးခန်းရွှေတာယာသောရွှေပြီးဟူ၍၎င်းရှမ်းရွှေပြည်ဟူ၍၎င်းအတိတ်ပဲရရဟုဒေသခံများထံမှသိရပါသည်